65นิ้วเต็มรอนี่คันนาหญิงเว้ยมาชื่อซูยากองตองโบจูมูจีตั้นชูเยนอกซ้องตักเข่เดเต็มรอนี่คันนาตะคูเล่ဖြစ်ပါတယ်2010ปีเนี่ยมาတော့ชื่อซูยาရဲ့กระดิไดอถุยยุกောက်ပွဲတစ်ခုကိုကျင်းပไปเก๋ပါတယ်ဒါဟာအထုရောင်လားဒါဟာအစ်မန်လားအဲ့ဒီချိန်ကဘယ်သူမှအတိအကျမပြောနိုင်ခဲ့ပါဘူးရွေးကောက်ပွဲပြီးမှမဲလိမ်မှုတွေမဲပသမာမှုတွေရှိနေတယ်ဆိုတော့ဆွဆွဲချက်တွေရှိနေခဲ့ပြီးမဲ့အဲ့ဒီရွေးကောက်ပွဲကိုလူတွေကမေ့သွားခဲ့ကြတယ်ဘာဖြစ်လို့လဲဒေါ်စန်းစုကြည်ဟာ1989ကနေ1995ခုနှစ်ထိတကြိမ်2000ပြည့်နှစ်ကနေ2002ခုနှစ်ထိတကြိမ်ဒီတကြိမ်မှာတော့2003ခုနှစ်ဒီပဲရင်အကြမ်းဖက်မှုအပြီးကလေးကနေအင်အကျယ်ချုပ်ကြခံခဲ့ရတာပါအခုမြန်မာပြည်ထဲကလူတွေသာမကတကဘာလုံးကလူတွေကပါသူလွတ်လာမယ်နေကိုညွန်နေကြပါပြီဒီနေ့ဟာဒေါ်အောင်ဆန်းစုကြည်လွတ်မြောက်မယ်နေပါဒေါ်အောင်ဆန်းစုကြည်ကိုယုံကြည်အားကိုးကြတဲ့ပြည်သူတွေတချို့တွေက NLD ရုံးရှိမှာတချို့တွေကဒေါ်အောင်ဆန်းစုကြည်အိမ်ရှိမှာဒေါ်အောင်ဆန်းစုကြည်ပုံလေးတွေကိုလက်ထဲမှာကိုင်းမျောလင်းချက်တွေကိုရင်မှာပိုက်ပြီးဒေါ်အောင်ဆန်းစုကြည်လွတ်လာမယ့်အချိန်ကိုစောင့်မျှော်နေကြပါတယ်လူတွေအားလုံးမျောလင်းထားခဲ့ကြပြီမဲ့ဒေါ်အောင်ဆန်းစုကြည်ကတော့အဲ့ဒီနေ့မှာလွတ်မြောက်မလာခဲ့ပါဘူးဒေါ်အောင်ဆန်းစုကြည်အချိန်မီလွတ်ပြောက်လာနိုင်တယ်ဆိုတဲ့မျှော်လင့်ချက်နဲ့လူတချို့ကတက္ကသိုလ်ရိပ်သာလမ်းထဲမှာညလုံးပေါက်ထိုင်ဆောင်နေကြလေ။နောက်တစ်နေ့ဒေါ်အောင်ဆန်းစုကြည်ကိုစောင့်နေတဲ့လူအုပ်ကြီးကတော့များတည်တဲ့များလာပါရဲ့။မနေ့ပိုင်းကလေးကရောက်နေတဲ့လူအုပ်ကြီးဟာဒေါ်အောင်ဆန်းစုကြည်အိမ်ထဲမှာခွာပဲစောင့်နေကြပါရဲ့။ညနေပိုင်းမှာတော့လုံခြုံရေးယူထားတဲ့ရဲတပ်ဖွဲ့တွေကဂိတ်ပိတ်ထားတဲ့နေရာကနေအနည်းဆုံးဂိုက်တရာတိဆုတ်ခွာပေးဖို့တတိပေးလာပါတယ်ပြီးတော့ဗီဒီဂိတ်တွေကိုလည်းကြိုးတွေနဲ့ထတ်ကြည့်ကြတယ်အဲ့ဒီအချိန်မှာဒေါ်အောင်ဆန်းစုကြည်လွတ်လာလေမလားဆိုတဲ့မျှော်လင့်ချက်နဲ့စောင့်နေတဲ့လူအုပ်ကြီးတွေတော့မျှော်လင့်ချက်မဲ့လို့ဖြစ်သွားခဲ့ရတယ်ဒါပေမဲ့ဒေါ်အောင်ဆန်းစုကြည်ကိုစောင့်မျှော်နေကြတဲ့လူအုပ်ကြီးနဲ့သူတို့ရဲ့ဇွဲသက်တီးရတော့နည်းနည်းလေးမှရှော့သွားခဲ့ပါဘူးတချို့ကမြေကြီးပေါ်မှာထိုင်ချလိုက်ကြတယ်ဒေါ်အောင်ဆန်းစုကြည်ကိုမလွတ်ပေးမချင်းဒီနေရာကနေမခွာဘူးဆိုတဲ့စိတ်ဓာတ်မျိုးနဲ့ပေါ့အဲ့ဒီချိန်မှာပဲဒေါ်အောင်ဆန်းစုကြည်ရဲ့ရှေ့နေဥညံဝင်းတို့ပါတယ်လို့ယူဆရတဲ့ရင်းနှင်းတစ်ခုကဒေါ်အောင်ဆန်းစုကြည်အိမ်ထဲကိုဝင်သွားပါတယ်အဲ့ဒီချိန်မှာပဲလူတချို့ကလွတ်တော်မယ်လို့ထင်ကြတယ်တချို့ကတော့ဘာမြန်ဆက်ဖြစ်လိမ့်မလဲလို့တွေးကြတယ်။နောက်ဆုံးမှာတော့လုံခြုံရေးတပ်ဖွဲ့တွေဟာဘယ်ရီဂိတ်တွေကိုဖယ်ရှားပြီးဒေါ်အောင်ဆန်းစုကြည်ကိုစောင့်မျှော်နေတဲ့လူအုပ်ကြီးကိုဝင်ခွင့်ပြုလိုက်ပါတော့တယ်။ထောင်ပေါင်းများစွာတော့ထောက်ခံသူတွေဟာသူတို့ပါဇက်မှာတော့အမေစုကျမ်းပါပါစေအမေစုကျမ်းပါပါစေလို့ဩကြရင်ဒေါ်အောင်ဆန်းစုကြည်အိမ်ရှိရာကိုအစောတလင်းနဲ့သူ့တဲ့ငါအရင်ရောက်အောင်ပြီးသွားကြပါဒေါ်အောင်ဆန်းစုကြည်အိမ်ရှိမှာလူတွေစုမိပြီး15မိနစ်ခန့်ကြာမှာတော့ဒေါ်အောင်ဆန်းစုကြည်ဟာခန့်လူရောက်အင်ကြီးဖြော့ဖြော့လေးကိုဝတ်ဆင်ပြီးလူလူရှိရာကိုအင်းဒီရရနဲ့လမ်းလျှောက်ထွက်လာပါတော့တယ်။ပြည်သက်တွေဟာဒေါ်အောင်ဆန်းစုကြည်ကိုတွေးလိုက်ပြီးဆိုတာနဲ့အတန်းနဲ့ဒေါ်အောင်ဆန်းစုကြည်အနေနဲ့လူသူကိုစကားပြောဖို့ကြိုးစားခဲ့ပါတယ်။ဒါပေမဲ့ညပြလာတဲ့လူအုပ်ကြီးရဲ့တယောက်တစ်ပေါက်စကားသံတွေကြောင့်အရာမရောက်ခဲ့ပါဘူး။ဒါကြောင့်နောက်နေ့မှာ NLD ရုံးချိတ်ကိုလာခဲ့ဖို့ဒေါ်အောင်ဆန်းစုကြည်ကမကြားခဲ့ပါနဲ့။အဲ့ဒီညကဒေါ်အောင်ဆန်းစုကြည်လွတ်မြောက်မှုကိုဝမ်းသာကြတဲ့လူတွေဟာဒေါ်အောင်ဆန်းစုကြည်တပ်ပုံတွေကိုင်ဆောင်ပြီးတူးချင်းလိုက်အစုဖွဲ့လိုက်ဒေါ်အောင်ဆန်းစုကြည်နေထိုင်ရာတက္ကသိုလ်ရိပ်သာလမ်းပေါ်မှာအမေစုကျမ်းပါပါစေအမေစုကျမ်းပါပါစေဆိုပြီး
အော်ဟစ်ကြွေးကြော်နေကြပါတော့တယ်။နောက်နေ့မှာတော့အားလုံးမျှော်လင့်ထားကြတဲ့အတိုင်းဒေါက်ဆန်းစုကြည်မြောက်အချိန်ကြီးဟာထောက်ခံသူလူသူကြီးဟာ NLD ရုံးချိန်မှာစုယုံလို့ရောက်ရှိကြပါပြီ။ဒေါက်ဆန်းစုကြည်ကားပေါ်ကနေဆင်းလိုက်ပြီးစောင့်ကြိုနေတဲ့လူလူကြီးကိုလက်ဝဲရမ်းပြလိုက်တာနဲ့တပြိုင်တည်းအမေစုဆိုတဲ့အော်ရန်တွေနဲ့အတူကျိုးစုံတို့ဆက်တံတွေကဆူညံသွားပါတော့တယ်။ပြည်သူရဲ့ယုံကြည်မှုရှိရင်ပြည်သူရဲ့အားကိုးမှုရှိရင်ပြည်သူရဲ့ထောက်ခံမှုရှိလို့ရှိရင်ဒီမှာမှလုံအားရအများကြီးတက်လာ။တမန်အပြည့်ကြည့်မယ်ဆိုရင်တော့နိုဝင်ဘာ13ရက်နေ့ဟာဒေါ်အောင်ဆန်းစုကြည်လွတ်မြောက်လာတာပါပဲ။ဒါပေမဲ့အဲ့ဒီနေ့ဟာအမောင်ကြနေတဲ့နိုင်ငံတနိုင်ငံကိုဒီမိုကရေစီဆိုတဲ့အလင်းရောင်ပေးဖို့အာယုံဥယောင်ကြီးလေးတခုထွက်ပေါ်လာတဲ့နေ့တနေ့ပဲမဟုတ်ပါလားခင်ဗျာ။